မင်္ဂလာပါရှင်မိုးလေဝသနှင့်ဇလဗီရညချမှုဦးစီးဌာနကနေစက်တင်ဘာလ10ရက်ဒီကနေ့နဲ့9နာရီအချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တို့တွင်မုတ်တုံတွေအားကောင်းနေပါမယ်ထူးခြားတဲ့အချိန်တွေတည်းအနေနဲ့ဒီကနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းထွားချက်များအရရမန်နီကတရုတ်မြန်မာနယ်စပ်ဒေသများတွင်ဖြစ်ပေါ်ခဲ့သောလေပွေလိုင်းဟာအနောက်အနောက်မြောက်ဘက်သို့ရေရှားခဲ့ပြီးမြန်မာနိုင်ငံအလယ်ပိုင်းဒေသများကိုဖြတ်ကျော်လျက်ရှိပါသည်အစပါလီပွေလိုင်းဟာအနောက်အနောက်မြောက်ဘက်သို့ဆက်လက်ရွှေ့ရှားနိုင်တယ်လို့ခန့်မှန်းရပါတယ်။ဒီကနေ့ညနေထိခန့်မှန်းချက်ကတော့နေပြည်တော်စကိုင်းတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရရီတိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီး၊ကချင်ပြည်နယ်၊ရှမ်းပြည်နယ်၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်နေရာအနှံ့အပြားမိုးထစ်ချုံရပြီးနေပြည်တော်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရှမ်းပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်ဒေသအလိုက်နဲ့ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရရီတိုင်းဒေသကြီးကချင်ပြည်နယ်နဲ့ကယားပြည်နယ်တို့တွင်နေရာကွက်ရီမိုးကြီးနိုင်ပါတယ်။ရွာရံနှုံးပြည့်ဖြစ်ပါတယ်။မိုးတိမ်တောင်ဖြစ်ပေါ်မှုအခြေအနေအရတပြည်လုံးတွင်မိုးတိမ်တောင်များဖြစ်ထွန်းမှုအကောင်းလျက်ရှိပါသည်။မြမပင်လေပင်တွင်မြဝကျုံမော်ရခိုင်ကမ်းရံတခြားနယ်ကမ်းလွန်ပင်လေပင်တို့မှရံဖန်ရံကမိုးတက်လေပင်များကြောက်ပြီးလှိုင်းကြည့်ပါမယ်။မိုးတက်လေပင်ကြားစဉ်ရေပြင်းမြေပြင်းလေဟာတနအိုင်လမိုင်40ထိတက်ခတ်နိုင်ပါသည်။လှိုင်းမြင့်မှာမြဝကျုံမော်ရခိုင်ကမ်းရံတခြားနယ်ကမ်းလွန်ပင်လေပင်တို့တွင်9ပေမှ12ပေကန်ရှိနိုင်ပါသည်။မုတ်တမကွေမွန်တနင်္လာရီကံရံတလျှောက်နဲ့ကမ်းလွန်ပင်လယ်ပင်တို့တွင်တခါတရံမိုးသက်လေပင်များကြောက်ပြီးလှိုင်းသင့်တင်မှလှိုင်းကြည့်နိုင်ပါသည်။မိုးသက်လေပင်ကြားစဉ်ရေပြင်းမြေပြင်လေဟာတနအိုင်လမိုင်30မှ35မိုင်အထိတက်ခတ်နိုင်ပါသည်။လှိုင်းမြင့်မှာမုတ်တမကွေမွန်တနင်္လာရီကံရံတလျှောက်နဲ့ကမ်းလွန်ပင်လယ်ပင်တို့တွင်10ပေမှ10ပေကန်ရှိနိုင်ပါသည်။နောက်နေ့အတွက်ခန့်မှန်းချက်ကတော့နေပြည်တော်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်မိုးပူလာပါမယ်။နေပြည်တော်ရန်ကုန်မြို့မန္တလေးမြို့နယ်ဤတစ်ဝိုက်အတွက်ဒီကနေ့ညနေတီခန့်မှန်းချက်ကတော့မိုးအထင်အထစ်ချုံရပြီးတခါတရံတီးထန်နိုင်ပါတယ်။ရွာရံနှုံးပြည့်ဖြစ်ပါတယ်ရှင်။